ဒေသနယ်လက်စာစီးပွားရေးလုပ်ငန်းတွေဖွံ့ဖြိုးတိုးတက်စေနိုင်ဖို့ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့နည်းပညာတိုက်သူတွေကိုအစဉ်မြင့်တင်သွားမှာဖြစ်ပြီးအဲဒီမှာစက်မှုဆောင်လုပ်သမားတွေကိုလုပ်ငန်းကြွချင်မှုသင်တန်းတွေတက်ရောက်သင်ကြားနိုင်အောင်စီစဉ်မယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောကြားလိုက်ပါတယ်။ဇူလိုင်လ20ရက်နေ့ကရန်ကုန်မြို့ရမတ်စီ
lo byo ja kae da ba di chao ni ye a chain di di khan ma ni ko a tong cha nai mi so ye di khan ma ni ha a san ni kan na a twae tin lan pi nai mi ya ni phit la ko phit ba de chao da ni chao ma shi me di bae na bae a lo ma chao pi ya sin da ni me nyat ni bai ni ma le ta kae vocation na twae ni ni ko ta ka tu de ma kwa pi chan lo စိတ်ရုံလုံးလုံးတွေကလုံသားတွေကအကြောင်းအဲဒီပြန်သွားရမယ်ဆိုပြီးသူတို့ရှင်ထဲမှာခံစားမှုတွေကြောက်ဖြစ်ပါတယ်။နိမညာတက္ကသိုလ်ရဲ့အစဉ်မြင့်တင်မှုကိုအခုနှစ်ပိုင်းကနေစတင်ဆောင်ရွက်သွားမှာဖြစ်သလိုအဆက်မီကဏ္ဍဖွံ့ဖြိုးတိုးတက်ဖို့အတွက်ငွေကြေးရင်းနှီးမြှုပ်နှံမှုတွေဒါမကနိမညာဖွံ့ဖြိုးတိုးတက်ရေးအပါအဝင်ကျန်းကျန်လုံသားမွေးထုတ်နိုင်ရေးကိုလည်းကြိုးပမ်းလှုံ့
ဆိုရင် ကျွန်တော်တို့ တိုင်းပိုင်းတိုင်းမော်ဘီဆိုတဲ့နေရာတွေဟာစုံစုံပြီးတော့တော်တော်များများပြည်နိုင်ဖို့အစီအစဉ်ရှိနိုင်တဲ့အခြေအနေပေါ်မှာကျွန်တော်တို့ရှိနေပါတယ်။ဇက်ကိုဒီတက်ဆိုသုံးခုနဲ့ကွန်ပျူတာညဉ့်ညာတက်ကိုမြင်ပါတယ်။ဒီအခြေခံပေါ်ကနေပြီးတော့စုံစုံပြီးကွန်ပျူတာလာပြီး SME ခံတာကိုတက်ွေ့ကြတာကွန်ပျူတာလာကျွန်တော်တို့ဆောင်ရွက်ဖို့အတွက်ရည်မှန်းတာ မြန်မာနိုင်ငံမှာ 96 ရာခိုင်နှုန်းဟာအသေးစားနဲ့လက်စားစီးပွားရေးလုပ်ငန်းတွေဖြစ်ပေမဲ့စုစုပေါင်းပြည်တွင်းထုတ်ကိုရရှိမှုမှာတော့ပြီးခဲ့ 2016 ခုနှစ်လေယာကဏ္ဍမှာ26ရာခိုင်နှုန်းနဲ့စက်မှုကဏ္ဍမှာ29.5 ရာခိုင်နှုန်းနဲ့ဝန်ဆောင်မှုကဏ္ဍမှာ 46.2 ရာခိုင်နှုန်းရှိပြီးစက်မှုကဏ္ဍမှာတော့နှိမ့်ချနေသေးတာဖြစ်ပါတယ်ရှင်။